ကျွန်တော်တက်ခဲ့တဲ့မော်လို့ဟိုအချိန်တော့တိတ်မရဘူးဒါပေမဲ့ဒီတန်းထဲမှာတစ်ခါတင်ကြရတဲ့အခါမှာဒီတန်းထဲမှာဒီအရောက်ဆက်ပြီးတော့ချိန်မှာမရှိပြောင်းပြန်ကြရဆရာကြီးစဉ်းစားရတဲ့ပိုင်းဟုတ်ကဲ့ဟာကျွန်တော်တို့ MMI ရပါတော့တင်ထားမှုပစ္စည်းပိုင်းအကုန်လုံး ကျောင်းကြီးနေရာလဲကျွန်မကြီးနေလက်တက်အတွက်အပူကြီးသင်ပေးတယ်။ဒါလိုက်လာရင်နေရာလဲရန်ကုန်မြို့ထဲရောကုလေးနေရောအပူကြီးသင်ပေးပါတယ်။ကျွန်တော်ရေးကြံဖန်ခင်းတယ်။ဟုတ်အလုံးပိုင်းဒီတစ်ပတ်ကအောင်မြင်ပါလေလို့ဒီတစ်ကြားလဲပရိုဖက်ရှင်နယ်ကြံများစွာမြို့ထုတ်ပြနေတဲ့ကျောင်းဖြစ်နှစ်ရှည်စတာပါဂျက်တီနိုင်ပါ။ ဒီကြောင့်ဘာမှလည်းဆက်စပ်ပါရရဲ့ဆက်ရှင်ကိုကျွမ်းကျွမ်းမှုရင်းနဲ့တင်တဲ့ပတ်သက်တဲ့လိုအပ်ချက်တွေကိုလည်းဒီကနေ့ဒီဝါလက်ခံရရှိခဲ့ပါရရှင်ဒီလိုရှိရင် ဒီလိုအခမ်းအနားမျိုးဒီလိုကြီးကြပ်ခမ်းအနားအခမ်းအနားမျိုးကျွန်တော်တကောင်းမြင်မြင်မှုပြီးတော့ဒီလိုဒရေဂျီတွေလည်းအများကြီးပြီးတော့အဲ့ဒီကဒရေဂျီဝင်တယောက်တည်းအရဆိုတော့ပုံလို့ရတယ်။အမမကျောင်းသားရောက်ပြအကုန်ပြီးပါ။ယူကေကျွန်တော်တို့ဒီအနားမျိုးထုတ်ပေးတဲ့ကျောင်းမှာကိုစားပြကျောင်းတွေဖြစ်ရတဲ့အတွက်ဝတ်တာမပါရှင်။ဒီလိုမင်းမင်းအစီအတွေ့ရဲ့တယ်ဝတ်စားဖို့ဘိုင်းတွေရောအကောင်
်ဒီနေ့ကလာပြန်ပါလေစိတ်အားသာသာနဲ့တောက်တတာလေးလာနေဝင်ရခဲ့ပါတယ်ကျေးဇူးတင်ပါတယ်ဒီတော့နောက်တန်းတွေတော့တော့တဲ့ပုံမှာပြန်ပြီးစနေနေပြန်ထားပါသေးရှင်အဲ့ဒါလည်းညီမလေးနဲ့ထပ်မံတက်ရောက်ပြီးတော့ပြန်ပြီးပေါင်းမယ်လို့ပြောဆိုပါရှင်အမေမန်ကျောင်းသားဖြစ်နေရတဲ့ဆိုတော့ကျွန်တော်မှန်တာပါတယ်ပုံပြီးပါတယ်နောက်လည်းအားကြီးဆက်ပြီးတော့လေ့လာစီစဉ်နေရမယ်လို့